ဒီကနေ့ထုတ်လွှင့်တဲ့ကဏ္ဍဆိုရင်ပါတီနိုင်ငံရေးပါတီမိတ်ဆက်နဲ့သူ့တော်ကိုယ်စားလှယ်လောင်းမိတ်ဆက်ကဏ္ဍဖြစ်ပါတယ်ဒီကနေ့အစီအစဉ်မှာပါဝင်မဲ့သူကတော့ပြည်သူ့ပါတီရဲ့ဥက္ကဋ္ဌဦးကိုကိုကြီးဖြစ်ပါတယ်ခင်ဗျဦးကိုကြီးဟာဆိုရင်တောင်ဩကလာဘမြို့နယ်ကနေပြီးတော့ပြည်သူ့တွတ်တော်နေရာနေဝင်ရောက်ရှင်ပိုင်မှာလည်းဖြစ်ပါတယ်ခင်ဗျပြည်သူ့ပါတီဥက္ကဋ္ဌဦးကိုကြီးမင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ကဲ့ပမာလုံးနေနဲ့ဦးကိုကြီးတို့ပါတီနေနဲ့အခုဝင်ရောက်ရှင်ပြိုင်လာမယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်း143ယောက်ပေါ့နော်နောက်ဆုံးဒီပြစ်ထားတာ143ယောက်ကိုဘယ်လိုအီချင်းနေနဲ့စစ်ပြီးတော့ရွေးချယ်ခဲ့လဲဆိုတာလေအရင်လေးရှင်းပြပေးပါဦးခင်ဗျအရင်ဆုံးကတော့တို့ဒီဒေတာကန်ကနှစ်သက်တဲ့သူပေါ့ရွေးချယ်တဲ့သူဖြစ်ရမှာပေါ့အဲ့တော့ပြီးတဲ့အခါကျတော့ဟိုနိုင်ငံရေးဖြတ်တန်းမှုရှိတဲ့သူတွေကိုတော့ကျွန်တော်တို့ဒါဦးစားပေးပါတယ်နောက်တစ်ခုကတော့ပညာရည်ချင်းပေါ့ပညာရည်ချင်းကတော့အနည်းဆုံးအခြေခံပညာအထက်တန်းအဆင့်ကိုကျွန်တော်တို့သတ်မှတ်ပါဟုတ်တော့လေနိုင်ငံရေးအားကောင်းတဲ့သူတွေပေါ့ပရာဟိတအားကောင်းတဲ့သူတွေကိုတော့နည်းနည်းထွင်းချက်နဲ့သတ်မှတ်တာရှိပါတယ်။နောက်တစ်ခုကတော့လူငယ်ပိုင်းအမျိုးသမီးပိုင်းနောက်တိုင်းရင်းသားပိုင်းကျွန်တော်တို့တတ်နိုင်သလောက်ပါဝင်အောင်ကျွန်တော်တို့စူးစမ်းထားပါတယ်။နောက်ဒီနယ်ပယ်လိုက်ကျွမ်းကျင်တဲ့ပုဂ္ဂိုလ်များလည်းကျွန်တော်တို့ရောင်းနိုင်သလောက်စုစည်းထားပါတယ်။ဟုတ်ကဲ့ပါတီရဲ့ကျွန်တော်တို့ manifesto လို့ခေါ်တဲ့ဒီပါတီမူဝါဒတွေဒီတာဝန်ပြည်သူတွေသိနိုင်တဲ့ဟိုမြန်မာထင်သာရှိတဲ့အချက်ကလေးတွေနည်းနည်းထုံးထုတ်ပြီးတော့ပြောပြပေးပါလားခင်ဗျအဲ့တော့အဓိကကတော့ကျွန်တော်တို့ဒီဖွဲ့စည်းပုံခြေလှမ်းဥပဒေပြင်ဆင်ရေးတို့ငြိမ်းချမ်းရေးတို့ဆိုတာကတော့ဒါကဟိုရေရှည်ဆောင်ရွက်ရမယ့်ကိစ္စတွေဖြစ်တယ်ပေါ့လေအဲ့တော့လက်တလုံးမှာကတော့ကျွန်တော်တို့ဒီအလုတ်ကင်အခွင့်အလမ်းတွေဖန်တီးနိုင်ဖို့ ਨੇ ဒီအလုတ်ကင်အခွင့်အလမ်းဖန်တီးနိုင်မဲ့လုပ်ငန်းကဏ္ဍတွေကိုအားပေးဖို့ဒီလူအားအခြေပြုတဲ့လုပ်ငန်းတွေပြီးတော့ဆောက်လုပ်ရေးလုပ်ငန်းတွေအသေးစားအလတ်စားလုပ်ငန်းတွေပြီးတော့စိုက်ပျိုးရေးမွေးမြူရေးကိုအဆင့်မြင့်ထုတ်လုပ်တဲ့လုပ်ငန်းတွေအဲ့ဒီလိုမျိုးအလုပ်ကိုင်အခွင့်အလမ်းဖန်တီးနိုင်တဲ့နေရာတွေမှာအဓိကအားပေးကြဖို့ဒီ COVID-19 အလွန်မှာအလုပ်လက်မဲ့ပြဿနာကိုဖြေရှင်းဖို့ကဒါဦးစားပေးပြဿနာဖြစ်တယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်ဗျာမတည်ငြိမ်နေတဲ့ကျွန်တော်တိုင်းသားဒေသတွေတည်ငြိမ်အောင်လို့ကျွန်တော်တို့မျှော်မှန်းထားတဲ့ Federal ပြည်တော်စုဖြစ်အောင်လို့ဆိုတော့ဒီကိစ္စတွေရောအဓိကအဲ့ထည့်ထားရခင်ဗျဒီလက်နက်တိုင်ပြိပကဆိုတော့အခြေခံကနိုင်ငံရေးပြဿနာဖြစ်တဲ့အတွက်ကြောင့်နိုင်ငံရေးအရဦးစားပေးပြီးတော့ဖြေရှင်းဖို့ပြီးတော့အဲ့လိုဖြေရှင်းတဲ့အခါမှာဟိုရွေးကောက်ပွဲနိုင်ငံရေးနဲ့မချိတ်ဆက်ပဲနဲ့ရွေးကောက်ပွဲမှာနိုင်သူအကုန်ယူဆပြီးတော့အပြတ်တနိုင်အောင်လုပ်ချင်းအပြင်တိုင်းသားနိုင်ငံရေးပါတီတွေရဲ့ဒီနိုင်ငံရေးလှမ်းစဉ်အပေါ်မှာယုံကြည်မှုကိုထိခိုက်စေဆိုတော့အဲ့ဒီအခါကျတော့နိုင်ငံရေးနီးလမ်းနဲ့ကိုလူကျင်တဲ့ရလတ်ကိုမနည်းစားဘူးဆိုရင်ဟိုလက်နဲ့ကင်ထားတဲ့အင်အားစုများကဟိုလက်နဲ့စွန့်မှုဆိုတာပို့ပြီးတော့ဝေးသွားပါလိမ့်မယ်။ဒါကြောင့်မလို့ကျွန်တော်တို့ကရွေးကောက်ပွဲရလတ်ထဲမှာတိုင်းရင်းသားနိုင်ငံရေးအင်အားစုတွေထဲထဲဝင်ဝင်ဆောင်ရွက်ခွင့်ရဖို့အခွင့်အာဏာရဖို့ကိုဥတွဲပြီးဆောင်ရွက်မှတာလည်းရင်းနှီးရေးကိုပါအထောက်အကူဖြစ်မယ်လို့ကျွန်တော်တို့ကယုံကြည်ပါတယ်။ဟိုဒါကြောင့်မလို့လည်းဒါတိုင်းရင်းသားဒေသတွေမှာတိုင်းရင်းသားနိုင်ငံရေးပါတီတွေပေါင်းစည်းလာခြင်းကိုကျွန်တော်တို့အားပေးတယ်ကျိုးစိုးတယ်ပြီးတော့ဒါသူတို့တွေသက်ဆိုင်ရာဒေသတွေမှာအနိုင်နဲ့ရစီခြင်းပါတယ်ဟိုနောက်တစ်ခုကတော့တိုင်းရင်းသားနိုင်ငံရေးပါတီတွေနေနဲ့သက်ဆိုင်ရာဒေသဆိုင်ရာလွှတ်တော်မှာအများစုနိုင်ရတဲ့ပါတီတွေကနေပြီးတော့ဝန်ကြီးချုပ်ရွေးချယ်ခွင့်နဲ့အစိုးရကိုဟိုခိုင်မာအားကောင်းအောင်ဖွဲ့စည်းနိုင်ဖို့ဒါကိုကျွန်တော်တို့ဒါတိုက်တွန်းဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ဒီကြီးနယ်ဖွဲ့စည်းပုံခြေခံဥပဒေပေါ်ပေါက်လာဖို့ပြီးတော့အကောက်အခွန်ဤနယ်ရတိုးမြင့်ရရှိဖို့တရားစာတခွဲဝေမှုရရှိဖို့နောက်တစ်ခါဤနယ်မြို့တော်ဝန်တွေသူတို့ရဲ့အခမ်းအနားအားကောင်းလာဖို့ဟလာကိုခန့်အပ်နိုင်ဖို့အဲ့ဒါတွေနောက်တစ်ခါတိုင်းရင်းသားရေးရာဝန်ကြီးဌာနတွေရဲ့အခမ်းအနားအားကောင်းလာဖို့ဒါတွေကိုအဓိကထားပြီးဆောင်ရွက်သွားပါဟုတ်ကဲ့တချို့ပါတီကြီးတွေကပြောကြတာရှိတယ်အစိုးရဖြစ်နိုင်တဲ့ပါတီကိုမဲပေးကြပါလို့ပြောတယ်အခုဦးကိုကြီးတို့ပါတီအနေနဲ့နော်အရင်တော့144ယောက်ကိုတယောက်ဆုံးသွားတယ်143ယောက်ပဲကျန်တယ်ဒီအင်အားနဲ့ဂရိကုဝေပေးထားတဲ့ဟာတွေနဲ့အကောင့်ထဲပေါ်နိုင်မှာမလားခင်ဗျာဟိုအစိုးရဖွင့်နေတယ်ဆိုတော့ကအရင်ဆုံးလွတ်တော်ခေါ်တဲ့အချိန်မှာဒါပြည်သူ့လွတ်တော်ကဒုသမရတယောက်အမျိုးသားလွတ်တော်ကဒုသမရတယောက်ရွေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပါတီကရှင်ပြိုင်တဲ့ကိုယ်စားလှယ်လောင်းအရေးအတွက်ကအစိုးရကိုဦးဆောင်ဖွင့်နိုင်တဲ့ရေးတွဲမဟုတ်ပါဘူးအဲ့ဒီကကြတော့ပြည်သူ့လွတ်တော်ကရွေးချယ်မဲ့ဒုသမရတယောက်အတွက်ဒီမိုကရေစီဘက်ကစိတ်ချရတဲ့ခိုင်မာတဲ့ပုံကိုတယောက်ကိုကျွန်တော်တို့ကဒုသမရအဖြစ်နဲ့ထောက်ခံပြီးတော့တင်ထောက်သွားမှာဖြစ်ပါတယ်။အဲ့တော့မျိုးသားလွတ်တော်ဘက်ကဆိုလို့ရှိရင်လည်းဒါဒီမိုကရေစီရေးဖက်ဒရယ်ရေးပေါ်မှာ
ခိုင်မာဆိတ်ချရတဲ့တိုင်းရင်းသားတယောက်ကိုကျွန်တော်တို့ကဒါဒုသမရအဖြစ်နဲ့ကျွန်တော်တို့ထောက်ခံတင်မြှောက်သွားမှာဖြစ်ပါတယ်ပြီးတော့မှဒုသမရ၃ယောက်တည်းကနေတယောက်ရွေးတဲ့ခါကျရင်တော့ကျွန်တော်တို့ရှောက်လုံးယက်တီခဲ့တဲ့ဒီမိုကရေစီအပေါ်မှာပဲခိုင်ခိုင်မာမာယက်တီပြီးတော့သမရအဖြစ်နဲ့ထောက်ခံတင်မြှောက်သွားမှာဖြစ်ပါတယ် โอเคกูดีแมสเวซิโอเนี่ยกาลามากูไม่จ้องลูกแค่ๆชื่อดิโลญาติท่านนี่ပြီးတော့ပါတီမိတ်ဆက်ကဏ္ဍတွေလုတ်တဲ့နေရာမှာစဉ်းစားတွေဖြတ်တယ်လို့ပြောတယ်ဒီအတွက်ญาติท่านนี่แมสเวซิโอဝင်ဟိုကြီးတို့ကမယူခဲ့တော့ဘူးဆိုတော့ဒီแมสเวซิโอရတဲ့အခက်အခဲတွေရောရှင်းပြပေးပါဦးခင်ဗျာဟိုကျွန်တော်တို့ကနိုင်ငံပိုင်ရေဒီယိုရုပ်သံဆိုတာကအင်တာနက်ကွန်ရက်ကျယ်ကိုပြတ်နေဟိုအခြေအနေဖြစ်ပါတယ
ပါတီတစ်ခုရဲ့မူဝါဒတွေကိုဒီလိုမျိုးတီးဖြတ်တယ်ပယ်ဖြတ်တယ်ဆိုတဲ့ကိစ္စဟာပါတီစုံဒီမိုကရေစီမှာကိုယ့်ပါတီမူဝါဒကိုပြည်သူချပြမယ်ကြိုက်တဲ့လူရှိမယ်မကြိုက်တဲ့လူရှိမယ်အဲ့တော့ပြည်သူရဲ့ရွေးချယ်ခွင့်ကိုပိတ်ပင်တားမြစ်တာဖြစ်တယ်ဒီမိုကရေစီကိုချိုးဖောက်တာဖြစ်တယ်လို့ယုံကြည်တဲ့အတွက်ကြောင့်ကျွန်တော်တို့ဒါအခြေခံမူပေါ်မှာရပ်တည်ပြီးတော့ဒါမပြောတော့ဘူးလို့ဆုံးဖြတ်လိုက်တာဖြစ်ပါတယ်အဲ့တော့တစ်ဖက်ကကြတော့ကျွန်တော်တို့ကစာပေစီစီရေးဖြတ်သိမ်းလိုက်ပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကစင်ဆာမတင်မဲနဲ့ရေးသားထုတ်ပြလို့ရတယ်အဲ့တော့ UEC ကကြတော့ဒါကိုစင်ဆာပြန်ပြီးတော့လုပ်နေတယ်ဆိုတော့အရသာစိုးရတဖွဲ့တည်းရဲ့လက်အောက်မှာတင်မဲ့မူနှစ်ခုနဲ့စန့်ကျင်ကွဲလွဲနေတဲ့ကိစ္စဟာဒါမဖြစ်တင်ဘူးလို့ပဲမြင်ပါဒါမြေပြင်မှာမဲဆွယ်စည်းရုံးမှုတွေကိုဆိုင်းငံ့ထားဖို့နဲ့ဒီကိုဗစ်ကာကွယ်ထိန်းချုပ်ရေးအကူအညီပေးရေးကိစ္စကိုဦးစားပေးဆောင်ရွက်ဖို့အတွက်ကျွန်တော်တို့ညွှန်ကြားထားပါတယ်ဟိုဒါကြောင့်မို့လို့လဲကျွန်တော်တို့ဟိုမတ်ဝေတာတို့တတ်နိုင်သလောက်ဒီစန်စီပေါ့လေကျက်ဦးကျွန်တော်တို့ဝေငှတာတွေကျွန်တော်တို့ဆောင်ရွက်ပါတယ်ဟိုမဲဆွယ်စည်းရုံးမှုကတော့ဒါကျွန်တော်တို့ဘုတ်ထောင်တာရှိတယ်ဟုတ်လားကျွန်တော်တို့အခုဒါဟိုစံဝေစီဝေရင်းနဲ့ကျွန်တော်တို့ pamphlet ပေါ့နော်အဲ့ဒါလေးကျွန်တော်တို့ဝေတာရှိတယ်ဟိုကြဲကြဲပြန့်ပြန့်ကျွန်တော်တို့မလုပ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့ဟိုပြည်သူတွေမှာလည်းအထိတ်ထိတ်လန့်လန့်နဲ့ဖြစ်နေတဲ့အချိန်မှာဟိုကျွန်တော်တို့ကိုယ်တိုင်ကလူစုလူဝေးနဲ့ဟိုယောဂဖြတ်နေသူတွေမျိုးဟိုအထင်ခံရမှာစိုးရိမ်ပါဘူးကျွန်တော်တို့တတ်နိုင်လို့ထိသိမ်းပါတယ်။ဟုတ်ကဲ့ UEC ရဲ့ထိသိမ်းမှုအားနည်းတာတွေကရောဘယ်လိုမြင်လဲခင်ဗျ။အဲ့တော့ဟိုအမိညွန်ကြားချက်ထုတ်ကြတဲ့ကမြစ်တာရက်ခံသီလို့ပါလို့ဆိုတဲ့ကိစ္စမျိုးဟာဟိုလိုသလိုအတိတ်တွေကောက်လို့ရသလိုဖြစ်နေပါတယ်။နောက်ဒီကြားထဲမှာဟိုပါတီဝန်ရံသူတွေဆိုတော့အရေးယူလို့မရဘူးဆိုတဲ့ဟာမျိုးဆိုတော့ဟိုတရားဥပဒေစိုးမိုးရေးဟာဒီရွေးကောက်ပွဲရလတ်ရဲ့ခိုင်မာမှုအပေါ်မှာအများကြီးတက်ရောက်မှုရှိလိမ့်မယ်လို့မြင်ပါတယ်။ဟုတ်ကဲ့။ခုဒီကျွန်တော်တို့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာလွတ်တော်ထဲမှာတမရောသား25ရာခိုင်နှုန်းပါတယ်တချို့ဒီအာမဒုရဖြစ်နေတာရှိတယ်ပေါ့ခုပြီးသွားခဲ့တဲ့လွတ်တော်တက်တန်းမှာလွတ်တော်ကိုယ်စားလှယ်လွတ်တော်နှစ်ခုပြီးသွားတဲ့အချိန်မှာလွတ်တော်ကိုယ်စားလှယ်တွေရဲ့အာဏာချက်တွေကြောက်မလို့ပေါ့နော်တမရောသားတွေရှိတင်သေးတယ်ပေါ့အဲ့လိုမျိုးပြောတဲ့လူလည်းရှိတယ်တချို့ကလည်းလုံးဝဖယ်ပြရမယ်လို့ပြောတယ်ဒီဘောမှာပြည်သူပါတီရဲ့မူဝါဒရောဒီသဘောထားဘယ်လိုရှိမလဲဟိုကျွန်တော်တို့ကမူဝါဒင်းကတော့လွတ်တော်ဆိုတာရွေးကောက်တင်ရောက်ကံကိုယ်စားလှယ်များရာနှုန်းကြီးနဲ့ဖွဲ့စည်းတဲ့လွှတ်တော်ဖြစ်ရမယ်ဆိုတာကတော့ဒါကျွန်တော်တို့ကမူအားဖြင့်ယက်တည်တာဖြစ်ပါတယ်။သို့တော့ပဂရိအခြေအနေအရကတော့ကျွန်တော်တို့က2008ဖွဲ့စည်းပုံကိုလက်ခံပါမယ်လို့တတိပြုပြီးတော့ပါတီထောင်ထားကြတာနိုင်ငံရေးပါတီအားလုံးကအဲ့တော့ဒီအခြေအနေကိုလက်ခံပြီးတော့ပဲဒီအခြေအနေတွေကနေအကောင်းဆုံးအစစ်အစစ်ပြုပြင်ပြောင်းလဲနိုင်အောင်ကျွန်တော်တို့ကြိုးစားရမှာဖြစ်ပါတယ်။အဲ့တော့ဟိုတစ်ဖက်ကလည်းခုနကဒီမိုကရေစီစံနှုန်းအရ25ရာခိုင်နှုန်းကိုရှော့ချဖို့ကျိုးစားနေတဲ့တစ်ချိန်တည်းမှာပဲမပြောင်းလဲနိုင်သေးခင်မှာလုံနိုင်တဲ့ level ကြီးအများကြီးကျန်သေးတယ်လို့ကျွန်တော်တို့မြင်တယ်။အထူးသဖြင့်ဒါပညာရေးကျန်းမာရေးဟိုလန်ဒရာတရက်စစ်ဆယ်မြောင်းဟလာယင်းနည်းညုံနံမှုဥပဒေအစရှိသဖြင့်ဒီအခြေခံဆောက်အုံကိစ္စတွေစောင့်နေရေးကိစ္စတွေဟာ25ရာခိုင်နှုန်းမပါဘဲနဲ့လွတ်လွတ်လပ်လပ်ဆောင်ရွက်လို့ရတဲ့ကိစ္စတွေဖြစ်ပါတယ်။နောက်တိုင်းရင်းသားဒန်းလူညီများရေးနဲ့ပတ်သက်လို့လည်းအဲ့တော့နိုင်ငံရေးစိတ်ဆန္ဒရှိပြီးတော့သဘောထားကြီးမယ်ဆိုရင်တိုင်းရင်းသားတွေကိုဒီတက်မကအခွင့်အလမ်းတွေဖန်တီးပေးလို့ရပါတယ်ဆိုတော့ဒါတွေကဟိုတိုင်းရင်းသားစည်းလုံးညီညွတ်ရေးအတွက်ကောနိုင်ငံရဲ့စီးပွားဖွံ့ဖြိုးရေးအတွက်ကောစောင့်ချပြီးတော့လုပ်နိုင်တဲ့ level တွေအများကြီးရှိပါတယ်ဥပမာအပြင်ဒါဇယားနှစ်နဲ့ဇယားငါးမှာပါတဲ့အချက်လက်တွေကိုပြည်နယ်ဟိုအစိုးရအတွက်ပြည်နယ်လွှတ်တော်အတွက်ဆောင်ရွက်ခွင့်ချပေးထားတဲ့ဟာတွေကိုလက်တွေ့အကောင့်တွေပေါ်အောင်လုပ်ဖို့အတွက်က50ရာခိုင်နှုန်းကျော်နဲ့ကျွန်တော်တို့လုပ်လို့ရပါတယ်။နော်ဆိုတော့အဲ့ဒါမျိုးတွေကိုကျွန်တော်တို့အာယုံစိုက်ပြီးတော့မလုပ်ဘဲနဲ့ဟိုစစ်တပ်နဲ့ထိတ်တိုက်တွေ့တာကိုပဲ
ဆက်တိုက်ဆက်တိုက်လုပ်နေမယ်ဆိုရင်ကျန်တဲ့လုပ်ငန်းတွေပါရှေ့မရောက်ဘဲနဲ့နှောင့်နှေးတာဟိုပြည်သူတွေရဲ့နေစဉ်ဘဝအတွက်မတိုးတက်တာအင်မတန်ထိခိုက်ပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်နောက်ဆုံးအနေနဲ့ဒီတောင်းလာပါမေဆန္ဒရှင်တွေတနင်္ဂနွေလောက်ကပြည်သူပါတီကိုထောက်ခံကြမဲ့ပြည်သူတွေကိုဘာများပြောခြင်းလဲပြည်သူပါတီကိုမဲပေးလာအောင်ပေါ့ဗျာဘာတွေပြောခြင်းလဲခင်ဗျာ ဟိုတောင်းလာပါသူတောင်းလာပါဒါတွေပေါ့လေတောင်းလာမဲဆန္ဒရှင်တွေတွေ့ကြတော့ကျွန်တော်ကတဘောလုံးနိုင်ငံရေးထဲမှာယင်းကြီးညှို့နှံပြီးတော့ဒါတောက်လျှောက်ကျွန်တော်ဖြတ်တန်းမှုဟာဒါအလုံးရှင်နေရှားရှားသိပြီးဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ရဲ့ဖြတ်တန်းမှုတွေ့ကြုံနေလေးလာစီးပူးမှုတွေနိုင်ငံတကာတွေ့ကြုံတွေကိုကျွန်တော်မြို့အတွက်ပြန်ပြီးအကျိုးပြုရစေနောက်ပြည်သူ့လွတ်တော်ဖြစ်တ
ကိုယ်စားလှယ်များအားဖြင့်ကျွန်တော်တို့ပါတီကနေပြီးတော့ရွေးခံခဲ့ရမယ်ဆိုရင်ဒါလွှတ်တော်အားကောင်းတက်ဝင်လာအောင်နဲ့အစိုးရကိုဥပဒေအရထိန်းချုပ်နိုင်အောင်ကျွန်တော်တို့အတက်နိုင်ဆုံးဆောင်ရွက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ပြည်သူပါတီကိုယ်စားလှယ်လောင်းများကိုမဲပေးထောက်ခံကြဖို့အနည်းငယ်မြစ်တာရက်ခံ